မင်္ဂလာပါရှင်ကျမဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရန်ကုန်တိုင်းကြောက်ရရမြို့နယ်၄ရပ်ကွက်ပန်းစိုရန်လမ်းမကြီးအမှတ်59မြင်းဆောင်64သုံးလွှာမှာရှိတဲ့အလယ်လက်အခုံဝန်ထမ်းများဆိုင်ရာအခုံဦးစီးမှုရုံးမှာဇွန်လ5ရက်နေ့နေ့လယ်12:05မိနစ်လောက်ကအခွန်ရုံးများရဲ့ကုမ္ပဏီများဆိုင်ရာဌာနရှေ့တန်းထိုင်ကုန်အောက်ကနေဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်အခွန်ဝန်ထမ်းများအပါအဝင်လူ6ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အသက်30အရွယ်အခွန်ဒုဦးစီးမှုအမျိုးသမီးနဲ့အခွန်ဝန်ထမ်းအမျိုးသမီး3ယောက်အခွန်လာဆောင်တဲ့ကားအငှားဝန်ဆောင်မှုလုပ်ငန်းကဝန်ထမ်းအမျိုးသမီး2ယောက်တို့ဘုံးစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အခွန်ရုံးအောက်ထပ်မှာအရင်ကရဲတယောက်အမြဲရှိပြီးအခုကအပေါ်တက်ကုမ္ပဏီရုံးရှိမှပေါက်တာလို့ရန်ကုန်မြို့ကန်တဦးကပြောပြပါဗျ။ထိခိုက်ဒဏ်ရာရသူတွေကိုစစ်ကောင်စီဘက်ကတက်ချင်ဒီအတင်းကားတွေနဲ့ရန်ကုန်စေယုံကြီးကိုပို့ဆောင်ထားပြီးပန်ဆိုရန်လမ်းမကန္နာလန်တောင်နဲ့အနောက်ရထားလမ်းနောက်တွေမှာစစ်ကောင်စီတပ်ကပိတ်ဆို့စစ်ဆေးနေတယ်လို့သိရပါဗျ။ရှင်။ကပ်ပလီပင်လယ်ပြင်မှာလေပြင်းရနဲ့ရေဝုန်ဖြစ်ပေါ်နိုင်တဲ့အခြေအနေရော့နေသွားပေမယ့်မုတ်တုံလေအကောင်လာနိုင်ကမိုးသက်လေပြင်းတွေတိုက်ခိုက်နိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒဌာနကခန့်မှန်းထုတ်ပြန်ထားပါတယ်။ဇွန်လ6ရက်နေ့ကနေ10ရက်နေ့အတွင်းဘင်္ဂလားပင်လယ်ော်အရှေ့အလယ်ပိုင်းအရှိတောင်ပိုင်းနဲ့ဆက်ဆက်နေတဲ့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းမှာလေထုမငြိမ်သက်မှုဖြစ်ပေါ်ရာကနေလေပြင်းအားနဲ့ရေဝန်တစ်ခုဖြစ်ပေါ်လာနိုင်ခြင်းရှိတယ်လို့ခန့်မှန်းထားခဲ့တာဖြစ်ပါတယ်။မနေ့ကတိုင်းထွာချက်အရလေပြင်းအားနဲ့ရေဝန်ဖြစ်ပေါ်နိုင်တဲ့အခြေအနေညော့နေသွားပြီးမုတ်တုံလေအားကောင်းလာနိုင်တဲ့အခြေအနေသာဖြစ်ပေါ်လာနိုင်တယ်လို့မိုးစလားဌာနကခန့်မှန်းထားပါတယ်။မုတ်တုံလေအားကောင်းလာနိုင်တာကြောင့်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခိုက်တာတွေမိုးထစ်ချုံရွာတာတွေဖြစ်လာနိုင်လို့ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်ရင်းလေချောင်းပြန်တန်းရေးမြမကန်ယူရန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်နီကန်ဝေးငါဖမ်းရေရင်တင်မောတွေကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါရရှင်။ဟာခါထန်တလန်ကြားတိုက်ပွဲအတွင်းစစ်ကောင်စီဘက်က60ဝန်းကျင်အထိကြာဆုံးထားတယ်လို့ CNF ဘက်ကပြောပါတယ်။ဒီသတင်းကိုတော့ထပ်အောင်ပေးပို့ထားတာပါရှင်။ချင်းမိနယ်ဟာခါမြို့နယ်နဲ့ထန်တလန်မြို့နယ်ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတေဆုံးမှုက60ဝန်းကျင်အထိရှိလာနေပြီလို့ချင်းမျိုးသားတပ်ဦး CNF ပြောခွင့်ရစလိုင်းထန်တီကပြောပါတယ်။အင်အားချိနဲ့နေတဲ့ထန်တလန်မြို့နယ်လေးကိုအင်အားဖြည့်တင်းဖို့နဲ့ရိတ်ခါပို့ဆောင်နိုင်ဖို့အတွက်ဟာခါမြို့ကနေအင်အား150ကျော်နဲ့စစ်ကြောင်းထိုးချီတက်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ချင်းပူပေါင်းတပ်တွေကြားပြီးခဲ့တဲ့မေလ26ရက်နေ့ကလေးကတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးတပတ်ကျော်ကြာတဲ့အထိတိုက်ပွဲကဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်ကလေကြောင်းအုံပြူတိုက်ခိုက်တာတွေလည်းရှိသလိုလက်နက်ကြီးပစ်ကူတာတွေကိုလည်းအများပြားသုံးစွဲနေတာပါ။ဇွန်လ4ရက်နေ့တိုက်ပွဲမှာဆိုရင်လည်းစစ်ကောင်စီဘက်က5ဦးကြာဆုံးသလိုလန်နနဲ့ကြီတွေကိုလည်းချင်းပူပေါင်းတပ်တွေဘက်ကရရှိခဲ့တယ်လို့ဆိုပါရယ်။ဒါကြောင့်စစ်ကောင်စီကြာဆုံးမှုကတပတ်ကျော်တွင်60ဝန်းကျင်အထိရှိလာနေတာပါ။တို့ဒီကျွန်ုပ်ကလေဟာခါပါနဲ့ဒီထန်တလန်ထန်တလန်ကတော့ဒီထန်တလန်အထိုင်တက်ကိုအတေချာတို့အင်အားဖြည့်ဖို့တော့ပြင်ဆင်နေတယ်ဆိုတော့တိုက်ပွဲကတော့အလားအလာကတော့ဆက်လက်ဖြည့်ရမယ့်အနေအထားပေါ့။တို့က80ကီလိုပို့ပြီးတော့လာတယ်ဆိုတော့တိုက်ပွဲပုံလို့ဆက်လက်ကျင်းပတော့မှာပေါ့နော်။ချင်းပူပေါင်းတက်တွေဘက်ကလည်းလက်နက်ကြီးထိမှန်မှုကြောင့်ကြာဆုံးသူ12ဦးထိရှိတယ်လို့မစိုးရင်ရတဲ့ဒဏ်ရာရရှိထားသူတချို့လည်းရှိနေတယ်လို့ဆိုပါရယ်။လက်ရှိမှာတော့စစ်ကောင်စီဘက်ကဟာခဘက်ကနေစင်အားထပ်ဖြစ်ပြီးစစ်ကြောင်းထိုးနေစေဖြစ်တာကြောင့်တိုက်ပွဲကလည်းဆက်လက်ပြင်းထန်မှုရှိနေပါတယ်။စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေရှိနေပေမဲ့လည်းချင်းတက်တွေအနေနဲ့ကတော့အကောင်းဆုံးပြင်ဆင်ပြီးဆက်လက်တိုက်ခိုက်သွားမယ်လို့လည်း CNN ဘက်ကပြောပါရယ်။တလားသူတို့ရဲ့အထိုင်စခန်းရှိဖို့အင်အားဖြစ်တင်ဖို့လုပ်ပြီးတော့ရှက်ဆက်ရပြီးတော့သူတို့ဆက်လက်ပြီးတော့တိုးလာနိုင်တယ်အဲ့ဒီအတွက်တော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားတယ်ပေါ့နော်တို့ချင်တာကတော့သူတို့ဘလို့ပဲလာလာဘလို့ပဲတက်တက်သူတို့ကဆက်လက်ပြီးတော့ခုခံပြီးတော့ချင်ပုံတော့ပါတယ်ပေါ့ပြီးတော့သူတို့ကအဲ့ဒီလိုလာမလာခင်မှာသူတို့လေချောင်းပြစ်ပြီးပါတယ်နဲ့ပို့ပြီးတော့လုပ်လာတဲ့အတွေ့အကြုံရှိထားတယ်ဆိုတော့ဆက်လက်တူလာမယ့်အထောက်အရှိတယ်ဒါပေမဲ့ကျွန်တော်တို့ကပြန်ပြီးတော့ချင်ပုံတော့ပါလေပေါ့အနာသိမ်းပြီးနောက်တိုက်ပွဲတွေပြင်းထန်နေတဲ့ဒေသတွေထဲမှာချင်းမိနယ်လည်းပါဝင်ပြီးလက်ရှိအချိန်ထိလည်းတိုက်ပွဲတွေကပြင်းထန်နေဆဲဖြစ်ပါတယ်ကျွန်တော်ထားအောင်ပါရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မိုးပြဲမြို့နယ်တွေကိုစစ်ကောင်စီတပ်ကဇွန်လ4ရက်နေ့ည9နာရီခွဲကနေစပြီးလက်နက်ကြီးနဲ့အကြမ်းရေ20ထပ်မနည်းပစ်ခတ်လို့ပြည်သူ3ယောက်ထိခိုက်ဒဏ်ရာရရှိပြီးနေအိမ်တွေလည်းပျက်စီးမှုရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ဘက်ကတောက်လျှောက်ပြည်သူတွေဘက်ကိုရှောက်ပစ်နေတာဖြစ်ပြီးလောလောဆယ်အထိတော့ပြည်သူ3ဦးထိခိုက်ခဲ့တယ်လို့ဒေသခံတအူးကပြောပါရယ်
တိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ဖက်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်နေတဲ့အတွက်ပြည်သူတွေနဲ့အိုးအိမ်တွေထိခိုက်နေရပြီးပျက်စီးမှုအတိအကျကိုတော့အတည်ပြုဖို့ဆက်လက်ဆောင်ရွက်နေစေဖြစ်ပါတယ်စစ်ကောင်စီတပ်ဖက်ကမိုးပြဲမြို့ရဲကိုလက်နက်ကြီးအပြင်လေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေပြုလုပ်နေတာကြောင့်ပြည်သူတွေအနေနဲ့ဘုံခိုခြင်း၊ဂရုတ်ခြင်းတွေတူထားကြဖို့တိုက်တွန်းထားတာတွေလည်းရှိပါတယ်။မိုးပြဲမြို့ကိုစစ်ကောင်စီတပ်ကလမ်းမဆက်သွယ်ရေးနဲ့ကုန်သွယ်ရေးလမ်းကြောင်းတွေကိုပါပိတ်ဆို့ထားပြီးအင်အားအလုံးရင်းနဲ့ထိုးစစ်ဆင်မှုပြင်ဆင်နေတယ်လို့သတင်းရင်းမြစ်တဦးစီကနေသိရပါတယ်ရှင်။TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ